မင်္ဂလာပါ အားလုံးပဲ ကျွန်တော် gamer ပူ ရမှာ ဖြစ်ပါတယ် ကျွန်တော် channel 1k ပြီးတော့ပါပြီ 1k subscriber let's go yeah let's go ဒီ view လေ 1k ပြီးတော့အတွက်ကြောင့်မလို့ ကျွန်တော်ရဲ့ viewer တွေ အားလုံးကို ကျွန်တော် ကျေးဇူးပြန် တင်နေကြောင်းလာပြောပါပါ ကျွန်တော် subscriber နေ့ကနေ အားပေးတဲ့ gamer တွေရော နောက်မှရောက်လာပြီး ကျွန်တော်ရဲ့ video လေးကို သဘောကျလို့ subscribe လုပ်ပြီးသွားတဲ့ gamer တွေရော အားလုံးကြည့်ပေးလူတွေ အားလုံးကို ကျေးဇူးပြန် တင်ပါတယ် brother ကျွန်တော်နောက်ထပ်ဆက်ပြီးကြိုးစားတော့ပါအောင်မယ် content အစ်တွေလည်းဆက်လုပ်သွားပါအောင်ပါဗျာကြည့်ပေးလို့အောင်ကျေးဇူးတင်ပါတယ်ကဲနောက် video မှာတွေ့လိုက်ရအောင်အားလုံးကျေးဇူးတင်ပါတယ်တတ်တာ peace for gamer တို့ peace for